တရားထုတ်တယ်ဆိုတာဒီခန္ဓာကြီးရဲ့သဘောအမှန်တွေကိုအမှန်တန်သိအောင်လို့အထုတ်ရတာလို့အလိုနားလည်ထားကြပြီးသားဒီခန္ဓာကြီးရဲ့အကြောင်းကိုအမှန်တန်သိအောင်စ조사အထုတ်တဲ့နေရာမှာဒီအစာဟာရကိုစားရတောက်ကြတာနဲ့ပတ်သက်ပြီးတော့လည်းအမှန်တန်သိအောင်조사ကြရရမယ်အစာဟာရဆိုတာဒီခန္ဓာကြီးဆက်လက်ယည်တည်နေဖို့အတွက်အာဂျီတဲ့အထောက်ပံ့တွေနဲ့ကျေစုပြုနေတာ အစားအဟာရဆိုတာခန္ဓာကိုယ်ကြီးရဲ့အစိတ်အပိုင်းတစ်ခုပဲ။ဒါကြောင့်ဒီအစားအသောက်เนี่ยပတ်သက်ပြီးတော့လည်းအမှန်တိုင်းသိအောင်စူးစမ်းကြရမယ်။စူးစမ်းတဲ့နေရာမှာလည်းနီးမျိုးစုံနဲ့အမှန်သိအောင်စူးစမ်းရရမယ်။အစားအဟာရကိုသုံးဆောင်ကြရတယ်ဆိုတာခန္ဓာကိုယ်ကြီးဆက်လက်ရှင်သန်နေဖို့အတွက်ဒီခန္ဓာကိုယ်ကြီးရဲ့အဟာရဓာတ်တွေထည့်ပေးနေတဲ့သဘောပါပဲ။ တိခန္ဓာကိုယ်ကြီးရှင်သင်ဖို့အတွက်간세우두아하라ဆိုတဲ့အကြောင်းတရားတွေကထောက်ပံ့ပေးတာပါ간ရဲ့စေရဲ့우두ရဲ့아하라ရဲ့ဆိုတဲ့အကြောင်းတရားကြီး၄ပါးအဲ့ဒီအကြောင်းတရားကြီး၄ပါးလေးက아하라ဆိုတဲ့အကြောင်းတရားဟာလည်းပဲခန္ဓာကိုယ်ကြီးရှင်သင်ရတဲ့အတွက်အလွန်အရေးကြီးတဲ့အခန်းကဏ္ဍကနေထောက်ပံ့ပေးနေရတယ်စားတော့လိုက်တဲ့အစားအစာတွေရေတွေအဲ့ဒီအစားဟာရတွေက아하라ဓာတ်တွေကိုခန္ဓာကိုယ်ကြီးကစုပ်ယူထားလိုက်ပြီးတော့ မလိုအ <único> ပ <Liberty répondre> ်တာတွေကိုအညစ်အကြေးအဖြစ်ပြန်လဲစွန့်ထုတ်ပြရတယ်။ဇာရအတိတ်တွေထည့်လိုက်။လိုအပ်တာတွေကိုဆုတ်ယူလိုက်။မလိုအပ်တာတွေကိုစွန့်ထုတ်လိုက်နေဒီအတိုင်းပဲလင်ပတ်နေ။ဒီခန္ဓာကိုယ်ကြီးဟာအာရတတ်ကိုမရရင်မရှင်သန်နိုင်ဘူး။ဒါကိုအားလုံးနားလည်ထားရပြီသား။ကိုနားလည်ထားတဲ့အဲ့ဒီအမှန်တရားကိုသိရဖို့လိုတယ်။စဉ်းစားဖို့ဆင်ခြင်ဖို့လိုတယ်။ဒါကြောင့်ဒီခန္ဓာကိုယ်ဆိုတဲ့ စဒီဆက်လက်ပြီးတော့လက်ပတ်နိုင်မှုအတွက်အာဟာရဓာတ်ဆိုတဲ့ဓာတ်စီတွေကိုနေရတိုင်းထည့်ပေးနေရကာတိပုံမှန်မောင်းနေနေနိုင်မှုအတွက်ဓာတ်စီတို့ဒီဇယ်တို့ကိုထည့်ပေးနေရသလိုပါပဲဘွားခီးလမ်းပုံမှန်ဒီခန္ဓာဆိုတဲ့ကာဂျီပုံမှန်မောင်းနေနေနိုင်မှုအတွက်အာဟာရဓာတ်စီတွေကိုနေရတိုင်းထည့်ပေးနေရစမီတာကြီးပုံမှန်တောက်နေဖို့အတွက် ရှင်မိကွက်ထဲကိုရှိတွေထည့်ပြေးနေရတာနေလွန်တူပါတယ်ဒီရှင်တန်မှုဆိုတဲ့မိတော့ကလေးပုံမှန်တောက်နေないအောင်ဒီခန္ဓာကိုယ်ရေးတဲ့ကိုအစာအာဟာရတွေထည့်ထည့်ပြေးနေရတယ်ဒီနေ့ကိုနှစ်ခါသုံးခါလောက်ထည့်ထည့်ပြေးနေရအစာအာဟာရကိုဝါမြိုနေရတယ်ဆိုတော့ဒီလုပ်ငန်းကြီးဟာရှင်တန်မှုအတွက်မဖြစ်မနေလုပ်နေရတဲ့အလွန်ကြီးတခုပဲအလွန်ကြီးမားတဲ့တာဝန်ကြီးတခုလည်းဖြစ်ပါတယ်ဒီအစာအာဟာရကိုစားမြိုနေရတယ် ဒီလုံ गा ရဲ့ကြည်ကြပုံကိုအသေးချာစဉ်းစားကြည့်တဲ့။အစာဟာရအတွက်ရှာကြဖွေကြရတယ်။ပြင်မပန်းပန်းစူးစမ်းပြီးတော့လှုပ်ကြကံ့ကြရတယ်။အဲ့လိုရှာလို့ဖွေလို့ရလာပြီဆိုတော့လည်းချက်ကြပြုတ်ကြရတယ်ပြင်ညှဆင်ညှရတယ်။ပြီးတော့ဆာကြတော့ကြဝါကြမျိုးကြရတယ်။တမုတ်တရားဝန်တတွားတဲ့။ဘယ်တော့မှပြိနိုင်နေဆိုတာလည်းမရှိဘူး။တိတာဝန်ကိုပြင်မပန်းပန်းကိုထမ်းဆောင်နေကြရတာ။တာဟာဇင်ခန်းနေတဲ့အလုပ်တစ်ခုမဟုတ်ဘူး။ သာထာရတိုက်တဲ့ကိစ္စတခုလည်းမဟုတ်ဒီလိုကိုမလို့ရင်မရှင်းတမှာမို့လို့ဒီလိုကိုမလို့ရင်သိမှာမို့လို့လုံနေရတဲ့သိရရှင်ရအလို့ပဲတတဝတိုင်းတတဝတိုင်းသူဘဝရှင်းတန်နေထိုင်ဖို့အတွက်အစာအာဟာရကိုဝမ်းမျိုးစားတောက်နေရတယ်လူလဲလှလိုက်နတ်လဲနတ်အလိုက်တိတ်ချန်နေလဲတိတ်ချန်အလိုက်ဝမ်းမျိုးစားတောက်နေရတယ် တိစ္ဆာန်လောကကိုကြည့်မယ်ဆိုရင်သတ္တဝါရှင်သန်မှုအတွေ့အစာရအစာအာဟာရကိစ္စဟာအလွန်တရာမှခက်ခဲကြံထန်တာကိုတွေ့ရတယ်။ကိုယ်ဝါရှင်သန်ရတဲ့တရားတ ত্ত্ব အဝလေးကိုဖန်ဆင်းတပ်ဖြတ်ပြီးစားသောက်ဝါမြူရရတယ်။သတ္တဝါတွေကအလွန်မှခက်ခဲတယ်အလွန်မှလည်းပင်မဆင်းရဲတယ်။ငွေရလို့ရှိရင်သူ့ရဲ့သားကောင်းတွေကိုဝါမြူနေတာကိုကြည့်ရတာအလွန်မှအခက်ခဲပင်ပန်းတယ်။ဒါပေမဲ့သူတို့ကတော့ လောဘဇောတွေနဲ့တကယ်ကိုမက်မဲမုံမုံဝါးမျိုနေကြတာပဲလူသားတွေအစားအသောက်ဝါးမျိုမှုတွေကိုလည်းဒီလိုချာစဉ်းစားကြည့်မဲ့ဆိုလို့ရှိရင်လိင်ဆက်နေတဲ့တိတ်ပြီးတော့မတူလာဘူးလို့ဆိုရမယ်တွူးတယ်ဆိုရင်လည်းအပေါ်ရအောင်ပဲတွူးမယ်လူတွေလည်းစားဖို့တောက်ဖို့အတွက်အဋ္ဌိဆန်တွေကိုမွေးကြတယ်ကြက်တွေဝဲတွေဝက်တွေဆိတ်တွေနွားတွေငှားတွေဒါတွေကိုမွေးကြတယ် b y s s သတ်ကြတယ်စိတဲညာချက်ပြုတ်ကြုံလို့ပြီးတော့မမ့်မုံမော်ကိုစားတော့ဝါမြုံနေကြတာလိဆိုင်နေနဲ့ရှင်းလိုက်ရင်အစင်းစားတာနဲ့အကျက်စားတာတော့ဖဲกว่าဂျန်နရီကတိတ်မထူလားဘ y s s သတ်တာချင်းလည်းမထူမမ့်မုံမော်စားကြတာချင်းလည်းတိတ်မထူဘူးလိဆိုင်တွေကတို့ရဲ့လက်သေးခြေသေးအဆွေတွေကိုအသုံးပြပြီးတော့တမ်းတယ် လူတွေကလက်နှက်ကြိယာတွေအသုံးပြပြီးတော့တတ်မယ်။ဘာမှသိပ်ပြီးတော့မထူဘူး။ရက်ဆက်တာချင်းလဲပဲ။အတူတူပဲ။အဋ္ဌိစံနေလဲပဲ။မဲမဲမုံမော်စားကြတယ်။လူတွေလဲပဲမဲမဲမုံမော်စားကြတယ်။မဲမဲမုံမော်စားကြတာချင်းလဲပဲ။သိပ်ပြီးတော့ထူးလာရလို့မရှိနိုင်ဘူး။အဲ့ဒီတော့အတိဉာဏ်ရှိတယ်ဆိုလို့ရှိရင်မိမိတို့ရဲ့စားတောင်းမှုဟာအဋ္ဌိစံနေရဲ့စားတောင်းမှု ਨੇ ကွဲပြားတဲ့နေ IEEE စက်သက်တတာတွေမပ uh ါတဲ့မဲ one one ့မဲမော်မော်စားတော့တာမျိုးတွေမဖြစ်တဲ့မူရက်စွာပြားကကိုကိုတိုင်းသတ်စာဖို့ဆိုတာကိုမပြောနဲ့ကိုစားဖို့ညာတတ်ထတာလာလို့မြင်ရင်းချင်းယုံမချင်းရှိတယ်ဆိုရင်တော့အဲ့ဒီအသားကိုမစားရဘူးလို့ဆုံးပါ့။နောက်ပြီးတော့အစာဟာရကိုမဲ့မဲမော်မော်မစားဖို့ကိုလည်းပဲနီးမျိုးစုံနဲ့ဆုံးပါ့။ ကနာကုရှင်သန်နေဖို့အတွက်မဖြစ်လို့စားရတာဒီကနာကုရှင်သန်နေမှာလည်းပဲမြတ်သောအကျင့်ကိုကျင့်သုံးနိုင်မှာဒီကနာကုရှင်သန်နေမှာလည်းပဲမိမိအကျိုးရှိပါသူတို့ကအကျိုးရှိပါကိုဆောင်ရွက်နိုင်မှာဒါကြောင့်ကနာကုရှင်သန်ရတဲ့ဒီအစာအာဟာရကိုမဖြစ်လို့စားကြရတာလို့မြင့်မြတ်တဲ့ရည်ရွယ်ချက်တွေနဲ့အစာအာဟာရကိုစားကြရမှာအတိညာနဲ့ဆင်မြင်ပြီးတော့ဆင်မြင်ပြီးတော့စားကြရမှာကိုယောဂီလိုယွဇ်ဆုံနေတဲ့ ဣတိဇာဝေအမေမေဟုဆိုတဲ့လင်္ကာလေးအဲ့ဒီလင်္ကာလေးကိုရွတ်ဆိုတဲ့အခါမှာလင်္ကာမှာပါတဲ့အဋ္ထိတွေကိုတိတိကျကျစဉ်းစားပြီးတော့ရွတ်ဆိုကြည့်။ကြီးရဲ့အလွန်တရာမြင့်မားတာကိုတွေ့ရတယ်။လွန်တရာသဘာဝကြပ်ပြီးတော့လွန်တရာလေးနဲ့တောင်လဲတွေ့ရတယ်။ဣတိဇာဝေအမေမေကိုမျိုးရံမှန်ကြလှပရည်စင်ပြည့်ဖြိုးခြင်းကမတုံးပါဘူး။လေးပြတ်သက်သောအီကိုကောင်တီရှည်အောင်ဒီလေအသက်မြရန် မောပန်းကြဖျားတာတာနာကျင့်တဲ့ဖြာကိုကျင့်မှနိုင်ကြေးဝိရဏဟောင်းတဲ့မဖြစ်စီရာရာပိုက်မြက်လေခတ်သိမ့်ပြစ်တို့မဖြစ်လျအောင်ချမ်းမြေအောင်ဟုသောစာမြည်ဝဲပါတည်းတေတေချာလေးတပိုက်ချင်းလေးစဉ်းစားပြီးတော့ချိုးကြည့်မယ်ဆိုရင်အလွန်လေးနဲ့တာကိုတွေ့ရည်ဤတိစားဝဲအမယ်အဲကိုမျိုးရံမှန်ကြွလောက်ပည်ချင်းပြည့်ဖြိုးခြင်းကမသုံးပါဘူးတဲ့ကြော်ရင်ပခြင်းလှခြင်းပခြင်းလို့စားတာတောက်တာမဟုတ်ပါဘူးတဲ့ လေးပြာသက်ဆောင်အီကိုကောင်တီရှိအောင်တိလိရဲ့အသက်မြားတဲ့မဟုတ်ပန်းညာဘုရားသဒ္ဒနာကျင့်တဲ့ပြာကိုကျင့်မာနိုင်ရှိအဇာဟာရကိုမိွဲဝဲမှာလေးပါးနဲ့တိဆောက်ထားတဲ့ဒီခန္ဓာကိုယ်ကြီးညံ့ညတာတက်ရှင်းတန်းနိုင်မှာဓမ္မလည်းမြတ်စွာဘုရားရဲ့အဆုံးအမတွေကိုကျင့်သုံးနိုင်မှာဒီလိုကောင်းမွန်တဲ့ယူရချက်တွေနဲ့စားတော့ပါလေတဲ့ဝေဒနာဟောင်းတွေမဖြစ်စေရညာပိုင်မြတ်လေးခသိမ့်ပြစ်တို့မဖြစ်လျအောင်ချက်ပြေအောင်တုံးဆောင်မိွဲဝဲပါသည်ဤ ဆာလောင်တဲ့ဝေဒနာတွေပျောက်ပြီးပြင်းထန်တဲ့ဝေဒနာအတိတ်တွေလည်းမဖြစ်ရအောင်ဣဒိယဘုလေးပါးမှာချမ်းချမ်းသာသာနဲ့မြတ်သောခြင်းကိုခြင်းသုံးနိုင်အောင်လို့ဒီအစာဟာရတွေကိုစားတောက်တာပါလို့ဒီလိုမြင့်မြတ်တဲ့ရည်ရချက်နဲ့စဉ်းစားဆင်ခြင်ပြီးတော့စားရတာဒီလိုမြင့်မြတ်တဲ့ရည်ရချက်နဲ့စားလို့ရှိရင်မမုန်းမှုတွေနှဲသွားမယ်။ဤတဏဘာကတန်ရုတ်ပါဠိတော်မှာဥဒ္ဒမန္တုပမသုတ်တံဆိုတာရှိရဲ့ အစဟာရကိုစားတဲ့အခါတူရိသောသားလေးရဲ့အသားကိုစားသလိုသဘောထားရမယ်လို့မြတ်စွာဘုရားဟောတယ်။ရှင်းတုံးကလင်မယားနှစ်ယောက်တူရိသောသားငယ်လေးကိုချီးမိုးပြီးတော့စာနာရိတ်ခအနိုင်ငယ်နဲ့ကန္တာရခေကြီးတို့ခုကိုသွားရတဲ့လန်ခုလမှာပဲပါလာခဲ့တဲ့စာနာရိတ်ခလေးတွေကအုံသွန်းတယ်။အဲ့ဒီတော့လင်မယားနှစ်ယောက်တိုင်ပင်ကြတယ် အရုံးမှာပါလာတဲ့စားတဲ့ရိတ်ခါကတော့ပုံမီအကူမြောက်ရသေးတယ်ခီးခဲရလည်းကြံနေသေးတယ်ဒီတော့တို့ရဲ့ဒီတူရိသောအသားလေးကိုတတ်ပြီးတော့အသားတို့အသားညင်းလေးတွေပြုတ်ပြီးတော့သားငယ်ရဲ့အသားကိုစားရင်းနဲ့ပဲကြံတဲ့ခီးကိုဆက်သွောကြမယ်တို့သုံးယောက်စလုံးမသေးဘူးနီးလန်းကတော့ဒီနည်းပဲရှိတော့တယ်လို့တိုင်မြင်ပြီးတော့သားငယ်လေးကိုတတ်ပြီးတော့အသားတို့အသားညင်းလေးတွေလုတ်ပြီးတော့ ဒီအလ no no ွန်တရာချစ်တဲ့သားရဲ့အသားကိုပဲစားရင်းနဲ့ကြံတဲ့ခီးခဲကိုဖျက်ကြတယ်။တားငယ်ရဲ့အသားကိုစားတိုင်းစားတိုင်းလေးပဲတွေးရဲ့သားလေးပဲမှလဲတွေးရဲ့သားလေးပဲမှလဲလို့ရင်ဘတ်ကိုထုပြီးတော့ငိုကြွေးကြတယ်တဲ့။အဲ့ဒီဥမာကိုမြတ်စွာဘုရားကဟောပြပြီးတော့ယဟန်တော်၄ကိုယဟန်တို့အဲ့ဒီလင်မယားနှစ်ယောက်ဟာတားငယ်ရဲ့အသားကိုစားတဲ့နေရာမှာပျော်ရွှင်မြူးတူးလို့တဲ့သဘော။လာပါတင့်တယ်လို့တဲ့သဘောရှိပါမလားလို့မေးတယ်။ ပေ嘛嘛းရှိနိ天天ုင်မှာမလို့လက်ကြံခီးခဲကိုခုမြောက်လို့တဲ့အဲ့အတွက်ကြောင့်သာစားကြရတာမဖြစ်လို့သာစားကြရတာခုလည်းပဲအစာအာဟာရကိုမှုယွဲတဲ့အခါမှာပျော်ရင်ပန်းရင်လှရင်ပန်းလို့စားတာမဟုတ်ဘူးအသက်ရှင်တာမှမြတ်သောအကျင့်ကိုကျင့်သုံးနိုင်မှအထာကြောင့်အသက်ရှင်တဲ့ဘို့အတွက်ဒီအစာအာဟာရကိုစားကြရတာလို့ပမာဏကစဉ်းစားဆင်ခြင်ပြီးစားကြရမယ်တဲ့အစာအာဟာရရပုံမှာ မမောမ <pegar public labor ations> ှ God, <ination> ုတ <orship> ွေ ਨੇ ဘက်ပြောက်ွယ်သွားဖို့အတွက်မြတ်စွာဘုရားကတော့နိမျိုးဇုံနဲ့စူးစားခိုင်းတာနိမျိုးဇုံနဲ့စဉ်းစားဆင်ခြင်တဲ့အောင်လည်းပဲသင်ပြပေးထားတာပါပဲဒီနေရာမှာအစာအာဟာရရဲ့သဘောမှန်ကိုစဉ်းစားရင်လေမမောမှုတွေ ਨੇ ဘတ်သွားနိုင်တယ်ဒါဖြင့်အစာအာဟာရရဲ့သဘောအမှန်ကဘလိုရှိတော့အစာအာဟာရရဲ့သဘောအမှန်ကရွန်ရှားဆက်ဆုပ်ွယ်တွေဖြစ်သွားမယ်ဆိုတာပါပဲ ယုံရှာဆက်ဆုပ်ွယ်တွေဖြစ်သွားတယ်ဆိုတာကအဲ့ဒါအစာဟာရရဲ့သဘောအမှန်ပါပဲ။အဲဒါကြောင့်စာဟာရကိုစားတဲ့အခါမှာဒီအစာဟာရရဲ့ယုံရှာဆက်ဆုပ်ွယ်သဘောတွေကိုစဉ်းစားဆင်ခြင်ပြေးရမယ်။ယောဂီတို့ရွတ်ဆိုနေတဲ့နောက်ထပ်အလင်္ကာလေးကိုစဉ်းစားကြည့်ပါအောင်။သွားဟုတ်ခော်မိ EPC ကသူကြီးပါလားတင်းနေပါမို့ယုံွယ်ရမျိုးမဟုတ်လို့လေ။ပုတိုးညီအောင်အီကူကောင်နဲ့တုံးဆောင်တမှုအကြောင်းပြူရီ ခုမကြံဘောသူသဘောသူလျှင်သောပျောက်ပြယ်ကင်းစင် क्वे သည်ထွေပွေဖြစ်ကြတော့မြည်တကားအစာဟာရဆိုတာသူတို့ကြီးတက်တက်ဆိုလို့ရှိရင်ယုံပေါ်ရမို့မပါဘူးတဲ့ရောင်ဆင်းအဖြစ်ရောင်းအနှံ့အရသာအနေနဲ့ရောင်းစားခြင်းတပွဲပဲဒါပေမဲ့လဲဦးတုံးညီအောင်အီကိုောင်เนี่ยต้องส่องถึงหมู่เจ้าอยู่อยู่ดีခန္ဓာကိုယ်ကြီးเนี่ยปองไล่ตันเนี่ยเบอล่นยืนชาวယ်นี่ဖြစ်ต่อยาได้ ဒါလိုအစာအားရရဲ့ရုံရှာဆဆုပ်ွယ်သဘောတွေကိုအသေးချစဉ်းစားပြီးတော့စားမယ်ဆိုရင်လည်းအစာအားရရေပုံမှန်မှုတွေနှဲသွန်းနိုင်တယ်အစာအားရဟာရုံရှာဆဆုပ်ွယ်ကောင်းတယ်လို့မှန်ကန်တဲ့အမှတ်ရမှုအာဟာရအာဟာရပရိကူလာတင်ညာလို့ဒီလိုမျိုးဆောပြန်ဟောပါတယ်အဲ့ဒီအာဟာရပရိကူလာတင်ညာဆိုတာမိဘဘကိုတောင်ရအောင်ပို့နိုင်တယ် သင်္ကုတ္တပ ාල ိတော်တတ္တကနိပတ်မှာခြင်းဖံများစွာပွားများလို့ရှိရင်နိဗ္ဗာန်လည်းတရားရှိတဲ့နိဗ္ဗာန်လည်းအဆုံးရှိတဲ့နိဗ္ဗာန်ကိုရောက်နိုင်တဲ့တင်ညာခွန်းတပါးဆိုတာကိုမြတ်စွာဘုရားဟောတာ။မတည်တည်မှုကိုအမှတ်ရတဲ့အတုဘဒတင်ညာ။တည်ခြင်းကိုအမှတ်ရတဲ့မရဏတင်ညာ။အစာအာဟာရရဲ့ရှင်ရှာဆက်ဆုပ်ဖွဲ့လေးကိုအမှတ်ရတဲ့အာဟာရပတိကုလတင်ညာ။ လုံးစုံသောလောကကြီးရဲ့ဝိလေယောဂယ်မရှိမှုကိုအမှတ်ရတဲ့တပ်ဗ္ဗလောကီအနာဘိတ္တိတ္တိဋ္ဌညာတင်ခါတာတရားတို့ရဲ့မတည်မြဲမှုကိုအမှတ်ရတဲ့အနိစ္စတ္တိဋ္ဌညာမတည်မြဲခြင်း၌ဆင်းရဲမှုကိုအမှတ်ရတဲ့အနေရှေဒုက္ခတ္တိဋ္ဌညာဆင်းရဲခြင်း၌အစိုးမရမှုကိုအမှတ်ရတဲ့ဒုက္ခိအနတ္တဋ္ဌညာဆိုပြီးတော့ဋ္ဌညာခုနှံမျိုးမျက်စွာပြန်ဟောထားတယ်အဲ့ဒီဋ္ဌညာခုနှံမျိုးထဲမှာ အစ e e ja ah okay. yeah no. ာအားရရဲ့ရုံရှာဆက်ဆုပ်ပွဲသဘောတွေကိုအမှတ်ရတဲ့အာဟာရပိဥလာတင်ညာဆိုတာတပားအပါဝင်ဖြစ်နေတယ်အာဟာရပိဥလာတင်ညာကိုပွားများလို့ရှိရင်အရသာမှတတ်မဲ့တဲ့လောဘတွေနှဲသွမ်းမယ်လို့မြတ်စွာဘုရားဟောတယ်အာဟာရပိဥလာတင်ညာကိုချိန်ဖန်များစွာပွားများအထုံးမဲ့ဆိုရင်တော့နေဗန်လည်းတရားရှိတယ်နေဗန်လည်းအဆုံးရှိတယ်နေဗန်ကိုတော့ရအောင်ပို့နိုင်တယ်ဆိုတဲ့အသေးပဲဒါမြတ်စွာဘုရားဟောတန်းတားရှိတယ် ဒါကြောင့်အစာအာဟာရကိုတုံဆောင်တဲ့အခါမှာအစာအာဟာရရဲ့သဘောမှန်ဖြစ်တဲ့ရုံရှားဆက်စုပ်ဖွဲ့တွေကိုအမှတ်ရဖို့လိုတယ်။ဂျင်ပံများစွာအမှတ်ရနိုင်ဖို့လိုတယ်။ဒါကြောင့်အစာအာဟာရကိုစားတိုင်းစားတိုင်းမှန်မှန်ကန်ကန်တည်တည်ပြီးတော့နေတဲ့သတိနဲ့လည်းပဲစားရမယ်။အစာအာဟာရရဲ့သဘောအမှန်ကိုမှန်မှန်ကန်ကန်စဉ်းစားချင်ချင်ပြီးတော့လည်းပဲစားရမယ်။မြင့်မြင့်တဲ့ရည်ရွယ်ချက်နဲ့လည်းပဲ စင်သားစင်ရင်ပြီးတော့စကြရယမယ်နောက်တစ်ခုကအစာအားကိုစားတဲ့အခါမှာသတိပဋ္ဌာန်ဘာဝနာကိုပွားများရဲ့နဲ့စားကြရယမယ်ဒါကတော့အစာအားကိုစားတဲ့နေရာမှာအလုံးတရားမှအေးပါလက်အလုံးတရားမှအေးကြည့်လက်ခြင်းဉ္စင်လို့ဒီလိုလဲပဲနားလေရတယ်သတိပဋ္ဌာန်ပါဠိတော်မှာတမဇာနာပပဆိုတာရှိတယ် အဲ့ဒီထဲမှာမြတ်စွာဘုရားကအစာအာရစာတာတော့တာနဲ့ပတ်သက်ပြီးတော့အတိတိပိတိခាយိတိသားိတိတမဇာနာကာရီဟောတယ်လို့အဲ့ဒါလို့ဟောတယ်။အလေးရွယ်ကစာတာတော့တာခဲတာလရက်တာတွေကိုတိလျက်နဲ့ပြုတ်ရမယ်လို့အဲ့ဒါလို့အဓိပ္ပာယ်ရတယ်။အဲ့ဒီတော့စာတာတော့တာခဲတာလရက်တာတွေကိုတိလျက်နဲ့ပြုတ်ရမယ်ဆိုတော့အစာတော့တွေကိုစာတော့နေတဲ့အချိန်မှာချစ်ပေါ်နေတဲ့ဒီခန္ဓာကိုယ်ကြီးရဲ့အနေအထားတွေကိုလည်းပဲ အမှန်တန်သိသည့်နေရာကနာကူကြီးရဲ့ထိုင်နေတဲ့အနေအထားတွေအင်္ဂါစိပိုင်းချင်းချင်းထိနေတဲ့အနေအထားတွေလက်တွေရေလှုပ်ရှားနေမှုဗစက်ရေလှုပ်ရှားမှုဝါမျိုးရှားတောက်နေမှုဒါတွေကိုအမှန်တန်သိတိတိနေရမြင်အဒုသဖြင့်တော့ရှားတောက်နေတဲ့အချိန်မှာနေရာပုံမှာဖြစ်ပေါ်နေတဲ့အရသာမျိုးစုံတွေကိုအမှန်တန်သိတိတိနေရမြင်ဒီချယ်လေးဟိုဒီလေးရှားရှား ဒီထပ်ပြီးတော့စ조사ပါစားတောင်းနေတဲ့အချိန်မှာလျှာပေါ်မှာဖြစ်ပေါ်နေတဲ့ရလာမျိုးစုံนี่အမှန်တိုင်းသိနေအောင်조사ရကျူလာပဲဖြစ်ဖြစ်၊ချင်တာပဲဖြစ်ဖြစ်၊နာနာပဲဖြစ်ဖြစ်၊စက်တာပဲဖြစ်ဖြစ်ဘယ်လိုရလာတွေပဲဖြစ်ဖြစ်ဖြစ်နေတာတွေကိုအမှန်အတိုင်းသိနေရအဲလိုစားတောင်းနေတဲ့အချိန်မှာဈေးတိုင်းကြတာတွေလည်းဖြစ်နေတယ်ဈေးတိုင်းမကြတာတွေလည်းဖြစ်နေတယ် စီထဲမှ years, ာမက no ျေနပ်တယ်လည်းဖြစ်နိုင်တယ်ကျေနပ်တယ်လည်းဖြစ်နိုင်တယ်ဘယ်လိုစစ်ရခန်းစားချက်မျိုးကိုမစို့ဖြစ်နေတဲ့အတိုင်းလေးမှန်ကန်တိပြီးတော့နေဖို့လည်းစုံစမ်းကြရမယ်စီတိုင်းကြတာကိုလည်းစီတိုင်းကြတယ်လို့အမှန်တိုင်းသိနေရမယ်စီတိုင်းမကြတာဖြစ်ရင်လည်းစီတိုင်းမကြတာတွေဖြစ်နေတယ်လို့အမှန်တိုင်းသိရမယ်ဒီတော့စားတော့နေချိန်မှာဖြစ်ပေါ်နေတဲ့လှုပ်ရှားမှုတွေထိမှုတွေ ဒီအပေါ်မှာပြည့်ပေါ်နေတဲ့ရတာတွေဓာတ်တွေကိုအမှန်အတိုင်းတိတိနေအောင်စ조사ကြရမယ်။ဒါဟာလည်းစာတောင်တွေတော့မှာကျင့်သုံးကြရမယ်။ရွှေဘုရားရဲ့အဆုံးအမမှာပဲ။အဲ့ဒီတော့အစာအားကိုစားတဲ့အခါမှာအချင်းချက်အဖြစ်မြတ်သောအချင်းကိုကျင့်သုံးနိုင်ဖို့အတွက်ဒီအစာအားကိုစားတာပါဆိုတဲ့မြင့်မြတ်တဲ့ရည်ရွယ်ချက်နဲ့စားကြရမယ်။နောက်တစ်ခုက ဆာအားရရ no no ေရုံရှားဆက်စပ်ဖွဲ့တွေကိုအမှတ်ရပြီတော့လည်းပဲစားတောက်ကြရမယ်နောက်တစ်ခုအရေးကြီးတာကစားတောက်နေတဲ့အချိန်မှာဖြစ်ပေါ်နေတဲ့ယုံ nant တွေကိုအမှန်တိုင်းတိတိညာအောင်စူးစမ်းရင်းတယ်လည်းပဲစားတောက်ကြရမယ်ဘာကဆိုသိတဲ့ဉာဏ်ပညာနဲ့စဉ်းစားဆင်ခြင်ပြီးတော့မြင့်မြတ်စွာစားတုံးနိုင်ကြပါစေ